346ခုနှစ်ခေါ်တဲ့တက္ကရာ1364ခုနှစ်ဘုဒ္ဓဟေမန္တဆောင်းဥတုဆောင်းတွင်ကာလရတုလန်းဖြစ်ကျော်3ရက်နေ့2003ခုနှစ်ဇန်နဝါရီလ20ရက်နေ့နနေ့တွင်ရန်ကုန်တိုင်းရန်ကုန်မြို့လဲမြို့တဲ့ကုန်းတလကောင်ကြီးရွာတတ်တော်ရှိကျေးဇူးတော်ရှင်ရှေးဦးမင်းဆရာတော်ဘုရားကြီးဤရှေးဦးမင်းဓမ္မဒုက္ခရိပ်တံကျောင်းတော်မြတ်ကြီးဓမ္မယုံတော်အကြီးအတွင်း၌ဆင်ရင်ကျင်းပပြုလုပ်အပ်တော်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးဤခန္ဓာချုပ်ငြိမ်းဇတိန်တော်မူသွန်တော်နလပြည့်ဆရာတော်ဘုရားကြီးရဲ့ဂုံကျေးဇူးအနန္တတို့ကိုရည်မှန်းပူဇော်သောအဖြစ်ဆင်းရဲကျင့်ပါပြုလုပ်အပ်သောဒါနသီလသမထဝိပဿနာဝေယဝဆာအစရှိသောကုသိုလ်ကောင်းမှုပါရမီအစုစုတို့ပြုပွဲ၌ဟောကြားအပ်သောပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ၅ရပ်တို့တွင်သံယုတ္တနိကေပက္ခတာဝက္ကနံယုတ်ကောသလတန်ယုတ်၌ပါဝင်သောအန္တရခိတသုတ်တံကိုတန်စာဆင်၍ဟောကြားအပ်သောအမိခြုံမှအတိခြုံမဲ့တရားတော်တဲ့ဘုရားတို့ကောသလတန်ယုတ်ဆိုတာကကောသလမင်းကြီးဘုရားကိုမေးလျှောက်ဘုရားရှင်ကိုတော်မြတ်ကြီးကပြန်ဟောကြားမိန့်အဋ္ဌကထာတွေကိုစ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 ုပြီးတော့ပေါင်းတည်ထားတဲ့အရိတံယုတ်တာနိကေတေကကောသလဏယုတ်ထဲကဥစဉ်တို့တရားတစ်ပုဒ်ကိုဟောကြားနာကြရအောင်ရာရှင်ကိုတော်မြတ်ကြီးရဲ့ဂုံကျေးဇူးတရားတော်မြတ်ရဲ့ဂုံကျေးဇူးတန်ဃာတော်မြတ်ရဲ့ဂုံကျေးဇူးတွေကြောင့်မိမိတို့လူလာဖြစ်ပြီးတော့သာသနာနဲ့ဆုံသာသနာကျေးဇူးတွေမိမိတို့ကအထူးသိတဲ့သူတော်ကောင်းတွေရန်တရားတန်ခါကိုကြည်ညိုရင်းစွဲစိတ်ဓာတ်နဲ့တရားခေါ်ကြနာကြစို့ဆိုသလိုပဲဘုလင်းတို့ရှေးဦးအစပြောခြင်းတဲ့ဇာတ်လီရှိပါလေဟိုတနေ့ကပဲဦးဇင်းတို့တရားတပွဲဟောရင်းနဲ့အဲ့ဒီစကလုံးလေးဟာရင်ထဲကထွက်လာတာကြာပါပြီဒါပေမဲ့အဲ့ဒီနေ့ကတော့ထုတ်သုံးမိတယ်အနည်းထုတ်သုံးမိတယ်လေဆိုတော့ကိုကိုကိုပြန်မေးတာပေါ့အဲ့တော့သာသနာပေါင်းရောက်သာသနာပေါင်းမှာဝင်ယေရှုတော်ရှင်တပန်တူတာဆရာတော်ဘုရားကြီးနဲ့တွေ့သာသနာပေါင်းကိုဝင်တော့မယ်ဆိုကြတဲ့ကအဲ့ဒီတက်ကလေးကပေါ်လာတာပေါ့ဘာပြောမိတယ်လဲဆိုတော့အေးလို့ဟောဒီတရားနာပရိသတ်အပေါင်းသူတော်ကောင်းတွေလဲဘာပြောပြောလူဘုံကလူဘုံလူဌာနကိုရောက်လာပြီဆိုကြတဲ့ကကုတုလည်းပါတယ်ဆရာကောင်းတမန်ကောင်းတွေနဲ့တွေ့တော့ပါရမီလည်းရှိပြီးသားကုသိုလ်လည်းပါတယ်ပါရမီလည်းရှိပြီးသားဆိုတဲ့ဒုတိယဟာတိတိချာချာဉာဏ်နဲ့စဉ်းစားကြည့်ပါလို့သူများသူများတော့တို့မပြောလို့သေးဘူးကိုကိုကိုပြောရင်တော့လူပြည်ဘာရှိလို့လာတာလဲလို့အများရန်မေးလို့ရှိတယ်တကယ်ပြောရင်လူပြည်မှာသာသနာရှိလို့လာတာသာသနာမရှိရင်လူပြည်ဘာလို့မနဲ့ပြည်သွားနေရုံပေါ့ဒီတိုင်းပဲပြောပါလေအခုကျေးဇူးတော်ရှင်ရှုမင်းဆရာတော်ဘုရားကြီးရဲ့တပည့်သားတာဝကတန်ဃာတော်အရှင်မြတ်တေရောဥစဉ်တို့ဘာအပါဝင်ပေါ့လေတခါတကမတေရောကိုကိုကိုစိတ်ကလေးအဲ့ဒါလေးကိုအမြဲမေးစီခြင်းနဲ့မေးခြင်းနဲ့ဆန္ဒလေးလည်းပေါ်စီခြင်းနဲ့ဒါဆရာတော်ဘုရားကြီးရဲ့တပည့်တွေဆိုတော့ပို့ပြီးတော့ဒီစိတ်ဓာတ်ရှိစီခြင်းလို့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တပည့်သားတာဝကအစ်စ်မှန်တိုင်းမှန်တိုင်းလူပြည်ဘာရှိလို့လာတာတုံးဆိုရင်သာသနာရှိလို့လာတာပဲဆိုတဲ့တက်ကလေးရှိစေချင်။တခြားတွေ့ကြည့်ပါလူချမ်းသာနဲ့နတ်ချမ်းသာနဲ့တခြားစီပဲ။မိမိတို့ကုသိုလ်ပါခဲ့တယ်ဆိုရင်နတ်ပြည်လည်းသွားနိုင်တာပဲ။ဒီလူတွေဒီလူတွေပေါ့လေ။ဒီတရားနာပရိသတ်အပေါင်းသူတော်ကောင်းတွေဟာကုသိုလ်လည်းရှိပြီးသားပါရမီလည်းပါပြီးသားပဲ။ကုသိုလ်လည်းရှိနေတယ်ပါရမီလည်းပါနေတယ်တစ်ချက်ကလေးစဉ်းစားရမှာကတို့လူပြည်ဘာလုပ်ဖို့လာတာလဲ
ลูกชั้นน่ะขันษาจินโลลาဆိုရင်ลูกชั้นน่ะလည်းကိုခန်းစားခြင်းခန်းစားလို့ရတယ်နတ်ชั้นน่ะလည်းကိုခန်းစားခြင်းကိုခန်းစားရတာပဲအဲ့မဲ့လူชั้นน่ะနတ်ชั้นน่ะခြင်းခန်းစားလို့ရပါလျက်ကနေလူပြီမှာဘာလုပ်ဖို့လူလာပြီးတော့ဖြစ်နေကြတာလဲဆိုရင်သာသနာရှိလို့ပါရှိလို့မေးပြီတရားနာပရိသတ်အပေါင်းသူတော်ကောင်းတို့လူပြီဘာရှိလို့လာတာ အဲ့ဒါဦးဇင်းတို့ပြောမှာပြောတာပါတကယ်ကိုကိုယ်စိတ်ကိုကိုယ်ပြန်မေးပါလူပြီမှာသာသာသနာမရှိဘူးသာသနာမှမှလူလာပြီးတော့ဖြစ်ဘယ်လောက်ဆိုးလိုက်မလို့သာသနာဘာမှလူလာပြီးတော့ဖြစ်ဖို့ဆိုတာမတွေးဝန်ဆရာပဲအခုသာသနာရှိပါလျက်ကနေတော့ဘယ်လောက်ကြောက်ဆရာကောင်းဘယ်လောက်ကြောက်ဆရာကောင်းလို့ มีป่วยนี่ตุยโลษิญตริฐามิมาบ่คนนี้ก็เลยอดีตยกแท้ก็แอซิเดนท์ဖြစ်သူတို့ကပုံမှန်အစိမ်းမောင်းနေတာဟိုဘက်ကမီးหนีท้าရဲ့เนี่ยဘာလို့တော့ဖြတ်တာဖြတ်တော့ကားချင်းတိုက်တာပေါ့ကုသိုလ်လည်းရှိတယ်ပါရမီလည်းပါတယ် သာသနာသာမရှိရင်လူပြီမှာလူဖြစ်ချင်လားနတ်ပြီမှာနတ်ဖြစ်ချင်လားပေါ်ပေါ်တန်တန်မတွဲနဲ့ကိုတန်တန်မှာလူလည်းဖြစ်နိုင်တဲ့တတ္တိရှိတယ်နတ်လည်းဖြစ်နိုင်တယ်တတ္တိရှိတယ်လူပြီမှာဘာရှိလို့လာတာတော့တကယ်တွေးကြည့်လိုက်သာသနာသာမရှိဘူးဆိုဘယ်လောက်ကြောက်စရာကောင်းမလဲမိပွိုင်းနေမှာမိနေကိုဘာလုပ်လာလဲဖြတ်နေကြတဲ့ကိုကကိုအေးအေးဆေးဆေးအစိမ့်သွားနေပြီမဲ့လို့တိုက်ခါရတာ ဟုတ်လားဟိုတရားနာပရိသတ်ပေါင်းသူတော်ကောင်းတို့ကိုကအေးအေးဆေးဆေးကိုလန့်ကိုလျှောက်မိစိမ့်ဖြတ်နေပါတော့လဲပဲလောကကြီးမှာလူအများကညဆန္ဒနာကြီးတစ်ချက်အနီကိုဖြတ်၍လာကြလေကုန်၏အဲ့ဒါကဥပမာမြင်အောင်ပြောတာကိုလန့်ကိုလျှောက်ပြီမဲ့သူများအတိုက်မခံရဘူးလားခံရလားအဲ့ဒါပြောတာ ဘောပါမန္တေတနေ့လူပြည်နေမလားနတ်ပြည်ပြက်မလားနတ်ပြည်မှာဒိဋ္ဌတောင်ဆိုးအောင်မယ်နတ်ပြည်မှာသာသနာမရှိဘူးရဲရှင်ကိုရမြတ်ကြီးဘုရားမြတ်စွာထားခဲ့တဲ့သာသနာတော်တရားသိပြီးတဲ့နတ်တွေကသာလျှင်အစိမ့်ကိုလန်းကိုဘာလုပ်တာလဲရှောင်နေတာ တရားမရှိဒါပဲရှိတဲ့နတ်တွေကြတော့မီးหนีလဲပါလုံလာတယ်ဖြတ်နေတာဒီလူတွေကမီးစိမ့်သွားနေတဲ့လူတွေလားမီးหนีဖြတ်နေတဲ့လူတွေလားဟမ်အဲ့လိုပြောတာပဲယုံကိုမယုံဦးဇင်းကဆရာတော်ဘုရားကြီးကရှောက်လိုက်ခြင်းတာဆရာတော်တချို့တချို့ကလေမီးหนีနေလဲဖြတ်မောင်းနေတဲ့လူတွေရှိတယ်ရှိလားဟမ် တခြားမှာရှိရင်ရှိပါစေရွှေဦးမြင်အပိုင်းအဝံတပြိတံဝကဒီမှာတော့မရှိပါစေနဲ့ကာယိနတံဝရောတံထုတံထုကာဝါစာယတံထုတံဝရောကာယိနတံဝရောတံထုဝါစာယတံထုတံဝရောမနသာတံဝရောတံထုတံထုတံပဋ္ဌတံဝရော နဗန္ထံတံဝတ္တောလစ္စည်းရခိတောတိပဝုဇ္ဇရီဘုရားရှင်ကိုယ်တော်မြတ်ကြီးထံမှောက်အခါတပါတချိန်တခါမှာကောသလမင်းကြီးရောက်လာတာတံဝတ္တိပြေမှာဘုရားရှင်ကိုယ်တော်မြတ်ကြီးသတင်းသုံးတော်မူတော့ကောသလမင်းကြီးကတိတဲ့အတိုင်းပဲကျေးဇူးတော်ရှင်တပါဒုတာဆရာတော်ဘုရားကြီးဆိုခဏခဏပြောတာဖန်ရရဲ့အကြောင်းတခါကောသလမင်းကြီးလေ သူ့မှာလည်းကြောင်းရှိတာကိုဘုရားရှင်ကိုတော်မြတ်ကြီးရဲ့သံသင်္ကန်းအကြောင်းစီပစ္စည်းလေးပါးတကဘုရားရှင်ကိုတော်မြတ်ကြီးနဲ့အနီးကလည်းတွေ့တယ်အနီးအဆက်မှလည်းတူတူနေရတယ်ဒါပေမဲ့ကောက်ချက်ချကြည့်ရင်ကောသလမင်းကြီးဩတာပန်အောင်ဖြစ်မသွားဘူးတရားတို့ရမသွားဘူးပေါ့ အဖြစ်လို့လဲလို့မေးရင်ကျေးဇူးတော်ရှင်ဓမ္မဒုတာဆရာတော်ဘုရားကြီးမိန့်တဲ့အတိုင်းပြောရရင်ညံတုံးကြီးမို့လို့ကိုသလမင်းကြီးကညံတုံးတယ်တဲ့အဲ့ဒီတုတ်တန်လေးမှာတော့သူ့ညံတုံးတယ်လို့တော့ပြောတော့ပြောပြီမဲ့သူ့စဉ်းစားတာလေးကတော်တော်ကောင်းတာ
ကာယိနတံဝရောတန်တုဝါစာယတန်တုတံဝရောမနတံတံဝရောတန်တုတပ္ပထာတံဝရတာတုတံဝရောတပ္ပထာတံဝုတော်လစ်စီရခိတော်တိပဝုတ်ဇရီဘုရားရှင်ကိုရောမြတ်ကြီးထံမောက်ဆရာရင်တကာရင်ဆိုတော့ရှင်မင်းကြီးအနီးအဆက်ချင်းကပ်ပြီးတော့အရှင်ဘုရားတပည့်တော်ကိုနေကဗျာတပည့်တော်တယောက်ထဲအေးအေးဆေးဆေးနေနေတဲ့အချိန်တပည့်တော်ထဲမှာအကြံအစီပေါ်ပါတယ်ဗျာဘာအကြံအစီပေါ်မိတာလဲဆိုတော့တပည့်တော်စဉ်းစားတယ်တန်ပြီးအုပ်ချုပ်မင်းလုံးနေတဲ့တပည့်တော်မှာချွေရံပရိသတ်တွေအများကြီးပဲအဆောင်လျှောက်တွေလည်းအများကြီးပဲလက်နဲ့ကင်ပြီးဆောင်းလျှောက်ကြတာတွေအများကြီးပဲနေဖန်ဆောင်တဲ့သူတွေရောညဖန်ဆောင်တဲ့သူတွေရောနေရောညရောစောင့်နေတဲ့သူတွေအများကြီးပဲဗျာ။ဇာတဲ့မှာကတော့လူရင်းတူရှင်းမဲ့ပါတာပေါ့လေ။သူတို့ဘလို့စောင့်ဆောင်ကိုကိုကိုမစောင့်ရှောက်ရင်မပြီးပါဘူးတဲ့။သူတို့ဘလို့ပဲဓာတ်လက်နဲ့တွေကင်ပြီးစောင့်ရှောက်စောင့်ရှောက်တကယ်တမ်းကျတော့ကိုအန္တရာယ်ပဲကိုကဘာလို့ရတာလဲ။စောင့်ရှောက်ရတာတဲ့မင်းကပြောကျင်တာကတော့ဦးစင်းကဒီနေ့ထည့်ပေးလိုက်ချင်တာကတော့ကောသလမင်းကြီးကတော့များများရှောက်မင်းနဲ့တူပါတယ်အရှင်ဖေကတပည့်တော်မှာဓာတ်လက်နဲ့ကင်ပြီးတော့တပည့်တော်အိတ်နေတုန်းစောင့်နေလူတွေရှိတယ်တခါတလေကိုယ်အန္တရာယ်ပြန်အောင်စောင့်နေသူတွေကအန္တရာယ်ပြန်လုံနိုင်တယ်လုံနိုင်လားလုံနိုင်လားလုံနိုင်တယ်အဲ့ဒါနဲ့တပည့်တော်စဉ်းစားပါတယ်ဗျာတပည့်တော်စဉ်းစားချက်ကလေးမှန်တော့တပည့်တော်မတူတပည့်တော်စဉ်းစားတယ်တကယ်တမ်းဘေးလူတွေကဘလောက်ဆောင်ရှောက်ကိုကိုကိုပဲဆောင်ရှောက်ပါလားကာယိနတံဝရောတန်ဓုတန်ဓုဝါစာယတံဝရောကာယိနမိမိရဲ့ကာယကံသူစရိုက်ပြုတ်ပြီးတော့တံဝရောဆောင်ရှောက်ချင်းတန်တရင်တာဓုကောင်းပါ၏ဘေးလူတွေကအန္တရာယ်ကင်းအောင်ကိုလှုပ်ပြီးလို့မရဘူးတဲ့ကိုကိုကိုပဲဘာလုပ်ရမှာလဲလှုပ်ရမှာအာယဒုစရိုက်တွေပြုတ်နေတယ်အန္တရာယ်များတယ်သူအသက်သက်တယ်သူဥစ္စာခိုးတယ်သူများအင်အားလွန်ကျူးတယ်အန္တရာယ်တအားများတာဇင်းတို့မနေ့ကမှပြန်ရောက်တဲ့ site တရိုးသွား site တရိုးပေါ်မှာတဲရင်နဲ့ခုနကမထိုးခင်ကတည်းကတရားစကားပြောကြတာပေါ့ကမ္ဘောဒီးယားဘုံကြီးလေးတပားရဲ့ဩစတြေးလျကဘုံကြီးလေးတပားရဲ့ပြောကြတာခန္ဓာကြီးလောက်ကပြောလိုက်တာ9နာရီလောက်ထိကြော်တောင်ကြော်သွားသေးတယ်အဲဒီမှာကမ္ဘောဒီးယားဘုံကြီးလေးပြောတဲ့စကားတခွန်တော်တော်ကောင်းတယ်ဒါကတော့ဦးစင်းကိုကြည့်ပြောတာပေါ့အမြဲပဲအတ္တဖြစ်နေတယ်ပေါ့ဒီမျက်နာကလည်းပြုံးရွှေနေတယ်စိတ်ဆင်းရဲတာကိုတခါမှမတွေ့ဘူးပေါ့ကြည့်ရတာတက္ကသိုလ်မှာလည်းအငယ်ဆုံးဆရာဖြစ်ပြီးတော့စာနေအချင်းသူကချီးမွမ်းပြီးတော့မှဘာပြောလဲဆိုတော့ဆရာတော်ကိုကြည့်ပြီးတော့မှတပည့်တော်ကဖတ်ဖူးတဲ့စာတခုသွားတရိယာတယ်လူတယောက်ကိုမုန်းကြည့်လိုက်စမ်းပါကိုကဒီတယောက်ကိုမုန်းတယ်လို့ဖြစ်လိုက်တာနဲ့တပြိုင်နဲ့အဲ့ဒီလူကကိုပြန်မုန်းပါပဲလူတယောက်ကိုချစ်ကြည့်လိုက်စမ်းပါတယ်မေတ္တာထားကြည့်လိုက်စမ်းပါတယ်ဒီလူတယောက်ကကိုကိုပြန်ပြီးတော့မေတ္တာထားပါပဲဒါပေမဲ့အဲ့ဒါနောက်ထိမကပါဘူးတဲ့ကိုကဒီလူတယောက်ကိုမုန်းလိုက်ပြီဆိုရင်အဲ့ဒီလူမှာအပေါင်းအသင်းတစ်ထောင်ရှိရင်တစ်ထောင်လုံးကကိုဝိုင်းမုန်းနိုင်နေတယ်ဟုတ်လားအဲ့ဒါဒီထက်ညံ့တဲ့စဉ်းစားတော့ဘယ်လိုစီမှာရေးထားတဲ့ဆရာတော်တပါးရေးထားတဲ့စာတဲ့ကိုကပုတ်ပုတ်တန်တန်နဲ့လူတယောက်ကိုမကြည့်မနဲ့မုန်းလိုက်တယ်တဲ့မုန်းလိုက်ရင်သူကလည်းကိုမုန်းမှန်းသိရင်ကိုသူကလည်းကိုပြန်ပြီးတော့မလုပ်မှလည်းမုန်းပါပဲမမေးကြည့်ပါဦးမဒီလူတွေရောကိုမုန်းတဲ့သူတွေဘာတွေရှိလားဟမ်အခြေနဲ့တဲ့သူမုန်းတဲ့လူမရှိပါဘူးမခြေနဲ့တဲ့လူမရှိပါဘူးသဘောမချတဲ့သူလောက်ပဲကိုကဒီလူတယောက်ကိုသဘောမချဘူးဆိုရင်ဒီလူကလည်းကိုကိုသဘောမချဘူးတဲ့ဒါပေမဲ့တယောက်တည်းပြန်သဘောမချတာမတွေ့နေတဲ့သူ့မိသားစု10ယောက်ရှိရင်10ယောက်လုံးကသဘောမချတော့ဘူးအပေါင်းတင်တစ်ထောင်ရှိရင်တစ်ထောင်လုံးကကိုယ်သဘောမကျတော့ဘူးတဲ့ဦးစင်းကထည့်ပြောလိုက်ခြင်းနဲ့တစ်လောကလုံးကသူ့အပေါင်းတင်ဆိုရင်တစ်လောကလုံးကကိုယ်ပဲသဘောကျတော့မှာ
Kayina Bangwara Tandu Tandu Wasaya Tangwara Odiana Brida Bang Dudo Gondo the Bopolecha Lagono Dule Dulo Dulo Dubio Dubio Du say Gune Du Tadana Adwet Lula Piedelo Du Nalong Duimbido Dulan Du Shaoja Lady Nayo take that with it Mi Poima Sona Mi Poin Sona Sogrego Tayoga and Nipia and Pia ชัดดอผะยาบีบ่ห่มล่ะอกุดิลูกเนี่ยกูอ่ะอไตขันญินน่ะล่ะกูอ่ะต้ายขันน่ะล่ะฮะเกเปียวอมเปอไตเลยไม่ขันญินกูไตเลยไม่ต้ายเฉินมูเด้มีป่วยกูเนเน่จี้อ๋ออณีลีกายะดุษริเตกูไม่ปิบาเนี่ยพะยาศิงกูดอเมียจี้ไม่หนอมูดิอะล่ะบะเลยมีป่วย บัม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 อักรณังกุตละตุปะตัมปะนาบาสัยตังปริยอตัมปะนาอิตัมพุทธานะตาตนะบัมบัมปะปะตะอักรณังมะก้องมุฤโกช่องเอ้อมีหนีหุล่ะมะก้องมุโกช่องสุดาบาเลยมีหนีดูไรดูไรตาตนาโกจีญูปิ๊ดตาตนาโดมาส่งลูลาผิดเดบะดูมะมีหนีโดมะผัดเฉินดูดิ มินิဖြတ်ချင်တယ်လို့ပါလားဒါပေမဲ့နည်းနည်းအရေးကြီးရင်တော့ရေးကြီးတော့ဖြတ်တယ်ဘိုးသူတော်ကောင်းတို့ဘာအတွက်အရေးကြီးနေတာလားဘာအတွက်အရေးကြီးနေတာလားသမီးအတွက်အရေးကြီးနေတာလားစီးပွားအတွက်အရေးကြီးနေတာလားဘာအတွက်အရေးကြီးနေတာလဲပြန်ကြည့်ကိုမင်းနေကိုဘာလို့ဖြတ်ဖြတ်နေတာလဲ ဟုတ်လားခုနကလေးပြန်ပြောပါမယ်လူတယောက်ကိုသဘောမကျရင်ဒီလူကလည်းကိုယ်ပါကြည့်လေသဘောမကျဒီလူတယောက်ထဲလားဘယ်နှယောက်လောက်ရှိသူ့မိသားစုရှိပါသည်သူ့အပိုင်းဝိုင်းရှိပါသည်သူ့ပြိတ္တရှိပါသည်သူ့ချွေရန်ပင်ပင်ညာကြီးအများကြီးပဲဦးဇင်းတို့တအားကြောက်တယ်အဲ့ဒါတော့တခါတလေကိုယ့်ကိုအစိမ်းရှောင်ရင်းနဲ့လောဝင်တိုက်ရင်တိုက်တာလေ ได้ขันยาดากะบอดี้ตะคูลงเป่งชุบนี่รอกูอ่ะตึกว่าไม่ผิดฉินหรอกกายินะตังวรตาตุตันตุวาสายะตังวรกายกันนี่เนี่ยแหละเป้มีหนีกูไม่ผัดไล่ปานเนี่ยวสีกันนี่เนี่ยแหละมีหนีกูไม่ผัดไล่ปานเนี่ยวิชาเส้นซานเนาะเตียนขอเดลูไม่ตั่วเนี่ยอัญจิตุรเชิญเสียรอพญาจี အမေပြောပြောဆရာတော်ကြီးဒီလိုပဲဩဝါဒအဆုံးအမတွေပေးနေတဲ့ဦးဇင်းတို့မင်းညကပြန်ရောက်ပင်မလို့နာနားတဲ့ဆိုပေမဲ့လို့တရားပွဲလာပင်စကားပြောကြတော့ဆက်တနာကြီးကြောတာပါပဲမင်းညကြတော့အစိုးရထံပြီးဆရာတော်ကြီးစာအုပ်လေးဖတ်အဆုံးအမစာအုပ်လေးတွေဘယ်အဆုံးအမကိုပြန်ဟောပေးရမလဲဆိုတော့ဟောစရာအကုန်လုံးပြန်ဟောစရာကြီးပဲအကုန်လုံးပြန်ဟောစရာတော့မှဆရာတော်ဘုရားကြီးဟောပြီးတာဆိုတော့အေးတို့မဟောတော့ဘူးပေါ
ရိုက်လုတ်ပြီးတော့လည်းပဲမင်းနီကိုမလုပ်လဲမဖြတ်နဲ့ဝဇိရံဒုစရိုက်တွေပြောပြီးတော့လည်းမင်းနီကိုမဖြတ်နဲ့သမန်ကကမ်းမောင်းရင်တော့ကမ်းမောင်းတဲ့စနစ်တော့သိရမှာပေါ့ဒီပိုင်းတွေရဲ့အကြောင်းကိုတော့သိရမှာပေါ့သာသနာတော်မှာဆရာတော်ဘုရားကြီးလောက်ဆုံးမခဲ့တာဥစဉ်တို့ဒီတက္ကະကမတိအတွက်ဥစဉ်တို့အတွက်တွက်ကြည့်ပေါ့ဟိုတနေ့ကပဲပြောခံရတဲ့ဆရာတော်ဘုရားကြီးရဲ့အဆုံးအမစာအုပ်လေးတွေရတော့အဲ့ဒီတက္ကະကြီးတယောက်ကပြောတယ်အရှင်ဘုရားနဲ့ဆရာတော်နဲ့ကြွာလိုက်တာဟာကြွာတာပေါ့လို့အဖိုးနဲ့မြည်နေပဲကိုဘာကြွာတာတုံးလို့မေးလိုက်တော့ဆရာတော်ကြီးကတော့တလုံးဆိုတလုံးပဲပြောတယ်တဲ့အဲ့ဒီဥစဉ်တို့ကတဏှာကြီးဟောရတာကိုဟိုလက်ပြတ်ဒီလက်ပြတ်ပြောရတာပေါ့ဆရာတော်ကြီးဆိုတာသဘောကျမှာနော်မင်းနီဖြတ်တဲ့သူတွေများနေတော့နော်ကာယေနတံဝရောတန်ဓုတန်ဓုဝါစာယတံဝရောကာယကံနဲ့လေဒုစရိုက်တွေမပြုံးမိအောင်စောင့်ရှောက်လိုက်စမ်းမဝစီကံနဲ့လေဒုစရိုက်တွေမပြုံးမိအောင်စောင့်ရှောက်လိုက်စမ်းမကိုကတဦးတယောက်ကိုပြောလိုက်သည်ရှိတော့အဲ့ဒီလူကပြန်ပြောမိတယောက်ထဲပြောမယ်မထင်နဲ့နောက်ကတဖွဲ့ကြီးတဖွဲ့ကြီးရှိတာကိုဘုဒ္ဓနာမင်းကြီးကဘုရားရှင်ကိုရောမြတ်ကြီးကိုရှောက်နေတာအရှင်ဘုရားတဲ့ဘသူတွေဘလောက်ပဲစောင့်ရှောက်စောင့်ရှောက်ကိုကိုကိုစောင့်ရှောက်မှအန္တရာယ်ကင်းတာတဲ့
We can do this song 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 song, cuckoo go song song ma, and the king had it. The heavy lotion and say, I don't know my only net, do it, cuckoo song shall do, song shall move, canya de. You go monoma, swing you, nagging, a dying wine, break that day, she, the cuckoo song shall jade, the gay and jar of doodle song shall come, malone. Nagaro, then you don't know the less she or beauty naga. Who's in the ကျေးဇူးတော်ရှင်ဓမ္မဒုတာဆရာတော်ဘုရားကြီးကအသေးစိတ်ကိုဆုံးပါတယ်အသေးစိတ်ကိုအသိပေးတယ်အသေးတော်ဆိုရင်ပေးတဲ့ထက်ကတော့အများကြီးပေါ့ဘေဒကာဓကမမယုံနဲ့တဲ့ဘသူဩဝါဒဓမ္မဒုတာဆရာတော်ကြီးရဲ့ဩဝါဒဘေဒကာဓကမမယုံနဲ့တဲ့ ပြန်မေးချင်တာပေါ့ဆရာတော်အာဆရာတော်ဘာလို့တုံပြဆိုမမေးပါဘူးဘာဖြစ်ကိုအတွေ့အကြုံကသိလာပြီအတွေ့အကြုံကသိလာပြီဘေဒကာဓကမမယုံနဲ့တဲ့ဆရာတော်ကဆုံးမထားတာဒါမဲ့ဆရာတော်ပြောတာကိုလည်းသဘောပေါက်တယ်ဦးဇင်းတို့သာသနာမှာလူလာဖြစ်တယ်သာသနာမှာယဟန်လာဖြစ်တယ်ဆိုတာဒကာဓကမအတွက်လာဖြစ်တာလားသာသနာရှိလို့လားဦးဇင်းတို့ဘေဒကာဓကမအတွက်မှာကောင်းတယ်မထည့်ပါဘူးဘေဒကာဓကမအတွက်မှာကောင်းတယ်မ
ဦးဇင်းတို့ဒါကြောင့်မို့သာသနာကိုပဲအာယုံပြုတ်ပြီးတော့ကနေ့ပြုတ်ပြီးတဲ့ဇာကကြိုက်ချင်မှကြိုက်မှာပေါ့တကားတကမတွေကဦးဇင်းတို့အခုတရားတွေဟောတယ်သူများကြိုက်တာမကြိုက်တာကိစ္စပြုတကယ်သိတဲ့နာပဲပြောတာဟောဒီလူပြည်မှာဘာရှိလို့လာတာလဲဆိုရင်ကိုကုတ်ကိုအမြဲမေးတယ်သာသနာရှိလို့လာတာသူရှိလို့လာတာလည်းမဟုတ်နင်းရှိလို့လာတာလည်းမဟုတ်မင်းရှိလို့လာတာလည်းမဟုတ်ဘူးဇေတော်ဘုရားကြီးတို့ကတော့ပြက်ပြက်ပဲပြောတော့တယ်ဘယ်တကားတကမမှမယုံနဲ့ဆိုတော့ကိုယ်လည်းမယုံပါဘူးယုံတာတော့ဘာလို့ကိုရှိကြတဲ့မျိုးကိုရမှာကိုအတင်းတုတ်နေကြတာလေတပုံကြီးဟုတ်တယ်ဒါကကိုအတိဆုံးပဲဒါဆရာတော်ကြီးတွေသင်နေပြီးတာကိုကအတိဆုံးဆိုတော့ဆရာတော်ကြီးတွေကလည်းပို့အတိပြီးသားပဲဘယ်တကံတကမမှမယုံနဲ့ဆိုယုံကိုမယုံတာလာပြီးတော့အရှင်ဖျက်တပည့်တော်တို့ယုံပါဖျက်ယုံပါဖျက်ပြောလည်းမယုံဘူးအဲဘလို့လူမျိုးနဲ့တော့နှီးဆက်ပြီးနေခြင်းလဲဆိုရင်ကိုလည်းသာသနာအတွက်လူလာဖြစ်တယ်လို့ကိုယ်တကံတကမတည်းလည်းဘာအတွက်ပဲလူဖြစ်စေချင်တာလဲမာသနာအတွက်ပဲလူဖြစ်စေချင်တာဥစေကိဏအတွက်တောင်မှလူမဖြစ်နဲ့လူလာဖြစ်တာဒီဘ누구ကြောင့်မှမဟုတ်သေချာစဉ်းစားရင်သာသနာရှိလို့လူလာဖြစ်တာသာသနာမရှိရင်ဘာမက်ဆရာတော့ပြောလူအစားတော့မက်ဆရာလားလူအဝတ်အသုံးဆောင်မက်ဆရာလားလူနေရာထိုင်နေမက်ဆရာလားလူလောကမှာဟုတ်ထင်ရတဲ့ဂုံတွေကမက်ဆရာလားတွေ့ကြည့်သေချာစဉ်းစားတော့အခုတရားဟောနေနားတဲ့တော့တန်ရီဘူးလောင်းတယ်လို့ဝင်ချင်းဝင်မယ်တန်ရီဘူးလောင်းတယ်လို့တော့ဝင်ချင်းဝင်သွားမယ်လက်မခံချင်နေမယ်သေချာစဉ်းစားမှသိပါလိမ့်မယ်ဘယ်ချိန်စဉ်းစားမှတော့ဆိုသေကံဒီလောက်စဉ်းစားမြင်တော်ပြီပေါ့ဘုဒ္ဓတော်ကောင်းတို့ဟောဒီသာသနာရှိလို့လူလာဖြစ်တယ်လို့ကိုကိုကိုတွေ့ဆမ်းမှာသာသနာသာမရှိရင်ဒီလူလောကမှာဘာမဲ့ဆရာသာသနာသာမရှိရင်ဒီလောကမှာဘယ်ဟာကလူချင်းဆရာတစ်ခုကမှမရှိတကယ်တမ်းကြတော့လူလောကဆိုတာကြည်သူသူကိုကိုပုဂ္ဂိုလ်တ attva နဲ့ပြောရင်မိနီကိုဖြတ်နေကြတာတွေကတပုံကြီးစီးမရှိကံမရှိရဲ့စီးမရှိကံမရှိရဲ့သာသနာကိုကြည်ညိုပြီးလူဖြစ်လာတဲ့သူတွေကသာမိစင်းကိုဖြတ်နေတာအမခက်တာကကိုကကိုလန်းကိုမှန်အောင်ဘလောက်ပဲမောင်းမောင်းမိမိဖြန်နိုင်ကိုတိုက်ခံရတာဟုတ်လားဒီလိုတိုက်ခံဘူးလားတိုက်ခံဘူးတယ်မို့လားဟောအေးကိုကအစိမ့်သွားလို့လားကိုကအနီတို့လို့လားမဟုတ်ဘူးဝါရက်နဲ့နှစ်ဖက်လုံးတိုးတာအနီတွေအစိမ့်တွေမကြည့်တော့ဘူးဝါရက်နဲ့ကိုနှစ်ဖက်လုံးတိုးနေတာဘာအတွက်လဲအရေးမကြီးနဲ့သမီးအတွက်လဲအရေးမကြီးနဲ့စားရည်ဝတ်ရည်နေရည်ထိုင်ရည်ဘယ်အရေးအတွက်အရေးမကြီးနဲ့ယာတူးဂုံပိန်အတွက်လဲအရေးမကြီးနဲ့ဘာကူမှအရေးကြီးပြီးတော့မင်းနီမဖြတ်နဲ့ဖြတ်ရင်တိုက်ပြီမှာကာယေနတံဝရောတန်ဓုတန်ဓုဝါစာယတံဝရောဝါစာယပြောသမျှစကားဒီလည်းပဲမင်းနီဖြတ်ပြီးတော့မပြောလိုက်ပါနဲ့ဟုတ်ဒီတရားနာပရိသတ်အပေါင်းသူတော်ကောင်းတွေကတရားနာထားလို့များလာပါပြီ။ဘုဒ္ဓဝါဒမပြောနဲ့၊ဖုဒ္ဓဝါဒမပြောနဲ့၊ပိသုနာဝါစာမပြောနဲ့။များကြီးပဲဒါတွေသိပြီးသားပဲ။တန်ဖတ်ပလပဝါစာတွေမပြောနဲ့။ပြောတာနဲ့အဲ့ဒါမင်းနီဖြတ်တာပဲ
သူ့အတက်လည်းမတက်နဲ့သူ့ဥစ္စာလည်းမခိုးနဲ့သူများအိမ်ရန်လည်းမလွန်ကျူးနဲ့ပြုတ်လိုက်တာနဲ့ကာယကံပြုတ်လိုက်တာနဲ့ဘာလို့မီးနီဖြတ်တာပဲတိုက်ပြီးတိုက်ပြီးတခြားတစ်ဖက်ကတိုက်တဲ့ကမရှိနေပါစေကိုကိုယ်တိုင်စီကံဖောက်သွားသည်ကာယိနာတံဝရောတာဓုတာဓုဝါစာယတံဝရောမနာတံတံဝရောတာဓုတာဓုတံပန္ထတံဝရောမနာတံမိမိစိတ်ကလေးနဲ့လည်းပဲတံဝရောစောင့်စည်းခြင်းသည်တန်ဓုကောင်းလာပါပေ၏အဘိဇ္ဇာပြာပါဒမိစ္ဆာဒိဋ္ဌိဆိုတဲ့မနောဒုစရိုက်၃ပါးကိုရှောင်နေအဘိဇ္ဇာပြာပါဒမိစ္ဆာဒိဋ္ဌိအဘိဇ္ဇာဆိုတာလိုချင်တာတစ်ခုခုလိုချင်တဲ့ဓာတ်လေးပြာပါဒဆိုတာသဘောမကျတဲ့ဓာတ်ကလေးအဲ့အတိတ်ပဲပြန်ရင်တော့အများကြီးကျင်ဝန်းပါတယ်အသေးစိတ်အမှုစားလေးကိုပြောပါတယ်လိုချင်တာလေးတစ်ခုခုရှိနေပါလေအဘိဓါသဘောမကျတာလေးတစ်ခုခုရှိရင်ဗျာပါဒအဲ့ဒီနှမျိုးလုံးဖြစ်ရခြင်းအကြောင်းရင်းကပါလေမိစ္ဆာဒိဋ္ဌိကိုထင်ရင်တို့လိုထင်နေတာဒီနေ့ဟိုတနေ့ကဆွန်ကြီးလောင်းဘွဲတစ်ခုမှာသိန်း200လောက်ကုန်နေတယ်အနုမောဒနာဟောပြီးတော့အနုမောဒနာကိုကဟောနေတဲ့အတိုင်းဟောတာပေါ့ဘိန်းနေရလောက်နှမျိုးစရာကောင်းလိုက်တာလို့ဆုံကြီးလောင်းတာမိုက်တွေနဲ့အော်ဟိုအော်ဒီအော်ဆရာတော်ဒီ108ပါးကြွဆရာတော်ဒီလည်းနာဆူသူတို့ကသူတို့ပြောခြင်းတို့လို့ပြောအော်ခြင်းတို့လို့အော်ဆူညံနေတာလေအယုံပြုတ်ကြည်လို့ဘုရားရှင်ကိုတော်မြတ်ကြီးသာဆိုရင်ဒီပွဲမျိုးမကြွဘူးလို့ယဟန္တာလေးဆိုရင်လည်းအရှင်မြတ်တွေလည်းဒီပွဲမျိုးမကြွဘူးလို့ကိုယ်ကကုသိုလ်ရတယ်ထင်နေတာအကုသိုလ်တွေတပုန်ကြီးလို့တို့လည်းပဲနောက်နဲ့မကြွဘူးလို့တို့ဒီလိုမထင်လို့ကြွတာလို့မလို့သူတို့ကတော့ဆုံးကြီးခံလို့ရှိရင်ဘာပဆန်ဟာလေတသိန်းကျော်နှစ်သိန်းရတယ်တို့ဘာတို့အဲ့ဒါကြောင့်မို့ကြွကျင်တာတွေဘာညာနဲ့တို့တော့မကြွဘူးလို့ပြီးကြတော့ပြောသေးတယ်ဒါတော့ဘယ်တက္ကမမယုံဘူးဆိုတော့တက္ကရင်ဆိုတဲ့သူတွေကပဲပြောတယ်ကိုယ်ရကြတော့ဒီပြည့်ဆရာတော်တွေကပဆန်ကိုအလူခံတယ်တဲ့ဥစိတ်ကိနာကအကိုက်မကိုက်ဘူးတဲ့အလူလည်းမခံဘူးပဲများတယ်တဲ့ပြောနေမတတ်နိုင်ဘူးလေသူကသူပဲများများပါကလပ်ဟိုကြာစံများများကိုတော့မဆိုင်ဘူးလေအဲ့ဒီမှာပြောလိုက်တန်းကပဆန်လေးတစ်ချက်လူရင်လေနိဗ္ဗာန်ကိုရည်မှန်းတတ်ရင်နိဗ္ဗာန်ရောက်တယ်ဒါမှသိ100ဆိုရင်တကယ်ပြောရင်ဒီပွဲဟာလူသိန်း100လောက်တကြက်တကြက်စီနဲ့သိန်း100လောက်နိဗ္ဗာန်ရောက်ရမယ်ပွဲ9ရက်9လီကျင်းပတာနိဗ္ဗာန်ဆိုတဲ့အတန်တစ်ခုမှမပေါ်ဘူးလို့ဒါမျိုးကိုတော့အနုမောဒနာဝမ်းမြောက်အောင်ဘလို့လို့ခေါ်လို့ရမလဲလို့အဲ့ဒါပြန်ကြားတယ်အဲ့ဒီအရက်ကလူတွေကပြောတယ်တို့လောက်လာတာ86နှစ်ရှိနေပြီဒီကိုတော်ကမှလာဟောတယ်သူပြောတဲ့နိဗ္ဗာန်ကလည်းဘယ်နာမှလည်းမသိဘဲနဲ့ဘလို့လို့လောက်ရမှာတုံးတယ်အိုသူတော်ကောင်းတို့ဟောဒီလူလောကမှာလူလာဖြစ်တယ်ဆိုတာဒီသာသနာရှိလို့သာသနာရှိမှလည်းသာသနာတည်းကနိဗ္ဗာန်ဆိုတာရနိုင်သည်နိဗ္ဗာန်ရဖို့အတွက်သာသနာရှိမှသိရမည်သာသနာရှိတာဒီကိုယ်အတွက်ဆိုတာလည်းသိရမည်အဲ့ဒါလို့မသိရင်ဦးဇင်းတို့နဲ့တော့နှိစက်မှာမဟုတ်ဦးဇင်းတို့ကနိဗ္ဗာန်မဲ့အယုံပြုစီခြင်းတာနိဗ္ဗာန်မဲ့အရေးကြီးပါတယ်ဟိုဒီတရားနာပြိတ္တတိမေးကြည့်ပါဦးမယ်ရန်ကုန်မွေးတဲ့လူအလွန်ရှားတယ်နေကတက်လာကြတဲ့သူတွေပဲဟုတ်တယ်မလားနေကတက်လာပြီးတော့ရန်ကုန်လာပြီးတော့စီဝါရီလောက်ကြကင်ကြအားရှားကြဖွေချမ်းနဲ့ရန်ကုန်ကိုလာနေတာဒီရန်ကုန်မှာနေခြင်းလုံးလုံးလားစီဝါဖြစ်ဖို့လားဟုတ်ကဲ့လားဖြစ်ပလားစီဝါလူလောကမှာလာနေတာဒီလူဖြစ်ခြင်းလုံးလုံးလားစီဝါဖြစ်ခြင်းလုံးလားသာသနာတည်းကနေနိဗ္ဗာန်ဆိုတဲ့စီးပွားကိုယူဖို့သာသနာတည်းကနေမဉ္ဇဉ်ဖွဉ္ဇဉ်ဆိုတဲ့စီးပွားကိုယူဖို့ဟောဒီလူပြည်သည်ရန်ကုန်နဲ့တူတယ်သာသနာဆိုတာကမိမိတို့အယောင်အဝယ်လုပ်တဲ့ပတ်ဝန်းကျင်အဲ့ဒီတည်းကစီးပွားရေးအမြတ်ရဖို့ဆိုရင်နိဗ္ဗာန်တစ်ခုပဲရှိတယ်နော်ရန်ကုန်တက်လာကြတာချင်းတူတူအစင်မပြည့်လို့တောပြန်တဲ့သူတွေတပုန်ကြီးဘာဖြစ်စီးပွားဖြစ်မှမဖြစ်တာတောပြန်ကြတဲ့သူတွေတပုန်ကြီးအခုဒီလူတွေလည်းပဲလူပြည်ကိုလာပြီးတော့သာသနာရောင်းရည်ဝယ်ရည်တွေကနေပြီးတော့နိဗ္ဗာန်စီးပွားရအောင်လမ်းရှာတာနိဗ္ဗာန်မှာစီးပွားမဖြစ်ပါဘူးဆိုဘယ်ပြန်မှာတော့တော့ပြန်ဖို့ပြန်မလားတော့
ငရဲတရိษံပိတ်တာအတူတကယ်အပေလေးပုံဆိုတာတော့ဟုတ်လားဥမာဆုံးကြီးလောင်ဝယ်ဒီချင်းနေပဲကျင်းပါပြီးတော့ဆူလို့အော်လို့ဟေ့လို့ပတ်စံနေလဲအာရှုပ်ရှက်ကိုခတ်လို့ပဲပြန်မှုတော့ပြန်မှုနိဗ္ဗာန်အကြောင်းပြောတော့နိဗ္ဗာန်သူပြောတဲ့နိဗ္ဗာန်ကလည်းဘယ်မှမှန်းလည်းမသိဘူးတဲ့ဘယ်လိုလုပ်အာရုံပြောမှနိဗ္ဗာန်ခေါင်းနဲ့မထဲပါဘူးတဲ့ကိုယ့်ကိုဆုံးလုံးနေကြလောင်းမှာပဲအော်နေကြအော်မှာပဲပျော်နေကြပျော်မှာပဲတဲ့ရန်ကုန်ရောက်လာတယ်ရန်ကုန်ရောက်လာတယ်ဆိုတော့စီးပွားရှာဖို့ရယ်ဖြုံးဖို့ရယ်နှစ်မျိုးပဲရှိတယ်။လာတော့ကတော့စီးပွားရှာဖို့ဒီမှာဖြုံးပြတဲ့ဆိုရင်တော့သွားပြီ။စီးပွားဥစ္စာတွေပြည့်စည်ပြီးတော့ကိုတော့ကိုပြန်ကိုအိမ်ကိုပြန်ငရဲတရိษံပိတ်တာအတူတကယ်ပြန်ညာရနိုင်ပြီ။ကာယေနတံဝရောတန္တုတန္တုဝါစာယတံဝရောမနတံတံဝရောတန္တုတန္တုနပထတံဝရောမနတံမိမိစိတ်ကလေးကလည်းပင်စိတ်ကလေးနဲ့ပြုပြောကြံလာတဲ့ကာယကံဝစီကံဤအတွက်စိတ်ကလေးနဲ့ကြံစီမှုလေးမတိုင်ခင်အဘိဇ္ဇာဆိုတာဖြစ်တတ်သည်အနာဘိဇ္ဇာဖြစ်အောင်နေဗျာပါဒဆိုတာဖြစ်တတ်သည်အဗျာပါဒဖြစ်အောင်နေမိစ္ဆာဒိဋ္ဌိဖြစ်တတ်သည်တမ္မာဒိဋ္ဌိဖြစ်အောင်နေဒီလိုရှင်ရှုမယ်ဆရာတော်ဘုရားကြီးကအမြဲဆုံးပါလေအဘိုးဆုံးမတာလဲလို့ပြောရင်ကိုယ်စိတ်ကိုကြည်တယ်အဘိုးကြည်ခိုင်းတာလဲကိုယ်စိတ်မှာအဘိဇ္ဇာများဖြစ်နေသလား Reverse playback ဦးဇင်းကအဆောင်လက်ကြည့်တော့ကမ္ဘောဒီးယားဘုံကြီးတွေကပင်တယ်အဲ့ဆရာတော်ကြွပါဘူးဆိုအထဲဝင်မိခွန်းနေမေးတာပေါ့လေမေးတော့လေဦးဇင်းတို့ကဖြည်ပြီးဖြည်ပြီးဖြည်ပြီးတယ်ဒီတရားအလို့အထုတ်တာနဲ့ပတ်သက်ပြီးအသေးစိတ်ကိုဖြည်ပြီးပါတယ်သူကလည်းစုံနေပြီစုံနေတော့သူဘယ်မှမှမကြိုက်ဘူးတဲ့တရားအထုတ်တဲ့ဤတွေဟာဘာဖြစ်လို့လဲဆိုတော့ဖော်မြူလာတွေကိုအတင်းသွင်းနေလို့တဲ့အဲ့ဘယ်မှမကြိုက်ဘူးဆိုရင်မင်းတို့ဗမာပြည်မှာမင်းကြိုက်တဲ့ရိတ်တာဆိုတာမရှိတော့ဘူးလားဆိုရှိပါတယ်တဲ့ဘယ်ရိတ်တာတော့ဆိုတော့ရွှေဦးမင်းနဲ့ရွှေဦးမင်းဆရာတော်ကြီးကတော့တအားကြည်ညိုတယ်တဲ့မင်းကဘာလို့သဘောကျတာလို့ဆိုဆရာတော်ကြီးကတဲ့ကိုယ်စိတ်ကိုပြန်စစ်ခိုင်းပြီးတော့ကိုယ်ကြောင့်ကိုယ်သိအောင်လုပ်ခိုင်းပြီးတော့ပုံစံတစ်ခုတည်းကိုမသွင်းဘူးတရားလာအထုတ်တဲ့သူတွေရဲ့အခြေအနေအချိန်ခါကြည့်ပြီးတော့ဆရာတော်ကြီးကဆုံးမလို့တဲ့အကြီးညိုဆုံးနဲ့အကြိုက်ဆုံးကတော့ရွှေဦးမင်းဆရာတော်ကြီးပဲတဲ့တနင်္ဂနွေလုံးမှာဦးဇင်းကလည်းအဲ့ဒီမှာတင်ဘာပြောလိုက်တော့ဆိုအဲ့ဒါငါ grandfather ပဲလို့ဟုတ်တယ်ကိုလည်းဒါလေးကြွားရတာဟုတ်ဒါကျေးဇူးတော်ရှင်ဓမ္မဒုဒ္ဒဆရာတော်ဘုရားကြီးရဲ့ဆရာအဖေပဲဆိုတော့ဦးဇင်းတို့ရဲ့အဖိုးပေါ့ဟာဟုတ်လားတဲ့သူကအဲ့ဒီကြမှာတရားတွေပါလေထပ်မေးတာပေါ့လေမင်းဟောတယ်နဲ့ဆရာတော်ကြီးဟောတယ်နဲ့တူလားတဲ့တူလားဆိုရင်တော့တူလဲတူတယ်မတူလဲမတူဘူးလို့အဘလို့ဖြစ်တာတော့နဲ့ဆရာတော်ကြီးကလိုရင်းတူရှင်းလို့ငါရှာရှည်တယ်လို့ဟုတ်တယ်လေဒါတော့ကွာတာကိုဟိုသူတော်ကောင်းတို့ကိုယ်စိတ်ကလေးကိုပြန်ကြည့်လိုက်စမ်းမအဘိဇ္ဇာလေးများဖြစ်နေသလားဗျာပါဒလေးများဖြစ်နေသလားမိစ္ဆာဒိဋ္ဌိလေးများဖြစ်နေသလားအဘိဇ္ဇာဘာဖြစ်ချင်နေသလဲဘာဖြစ်ချင်းနေတလေဗျာပါဒဘာများသဘောမကျတလေဘာဖြစ်ချင်းတလေဆိုတာအာယုံကောင်းတာဖြစ်ချင်းတလားလူကောင်းတာနဲ့တွေ့ချင်းတလားပစ္စည်းကောင်းတာရချင်းတလားဒါလည်းဖြစ်ချင်းနေတာပဲဗျာပါဒလူမကောင်းတာကိုသဘောမကျဖြစ်နေတလားပစ္စည်းမကောင်းတာကိုသဘောမကျဖြစ်နေတလားအာယုံမကောင်းတာကိုသဘောမကျဖြစ်နေတလားအရေးကြီးတယ်နော်ဒါကိုယ်စိတ်ကလေးကိုပြန်ကြည့်လိုက်ကြပါကုန်တော့သူတော်ကောင်းတို့ယေရှုတော်ရှင်ဆရာတော်ဘုရားကြီးမိန့်သည်ကိုယ်စိတ်ကိုပြန်ကြည့်တည်ရှိပါစေကိုယ်စိတ်ကိုပြန်ကြည့်လို့သဘောပေါက်ရင်ဉာဏ်ဝင်လာသည်ဘာဖြစ်ချင်းနေလဲဘယ်အာယုံကိုဘလို့ဖြစ်ချင်းလဲဘသူကိုဘလို့ဖြစ်ချင်းနေသလဲဘယ်ပစ္စည်းလေးကိုဘလို့များဖြစ်ချင်းနေသလဲအဲ့ဒီအာယုံအတွက်လူလာဖြစ်တာမဟုတ်အဲ့ဒီပစ္စည်းအတွက်လူလာဖြစ်တာမဟုတ်
ไอ้หลูอด้วยหลูลาผิดตามะโหตาวนาอด้วยอภิสาสุราชื่อดีปยาบาระสุราชื่อดีปุถุชนในตบาวะดีใส่มาปยาบาระแล้วชื่อแต่ดีเบอายุงโตบ่ไม่จักผิดนี่ตะแลเบปิสิโกตบ่ไม่จักผิดนี่ตะแลเบทุกโกตบ่ไม่จักผิดนี่ตะแลဇနုတရားစကားပြောတဲ့အခါမှာဒါအရေးကြီးပါတယ်။ဘုရားရှင်ကိုရမြတ်ကြီးဟောတော်မူခဲ့တဲ့ဤတွေဆရာသမားများဆုံးမခဲ့တဲ့ဤတွေဒီလိုတော့ရှင်ရှုံးမဲ့ဆရာတော်ဘုရားကြီးဟာပုဂ္ဂလဒိဋ္ဌံဓမ္မဒိဋ္ဌံနှစ်မျိုးမှာဓမ္မဒိဋ္ဌံနဲ့ဆုံးမခဲ့ရှိပါတယ်။ပုဂ္ဂလဒိဋ္ဌာကရှာမှရှာရှာမှရှာပဲပြောခဲ့တယ်။ဓမ္မဒိဋ္ဌံကိုပဲဆုံးမလေးရှိပါတယ်။ဘုသူတော်ကောင်းတို့ဘယ်အာယုံကောင်းတဲ့လေးများဖြစ်ခြင်းလိုခြင်းနေသလဲဘယ်ပစ္စည်းဝတ္ထုကောင်းတဲ့လေးများလိုခြင်းရခြင်းဖြစ်ခြင်းနေသလဲဘယ်လူပုဂ္ဂိုလ်ကောင်းတဲ့လေးများလိုခြင်းရခြင်းဖြစ်ခြင်းနေသလဲဒီချာတွေးကြည့်ရင်ဘာမှကုနမဆိုင်ဘူးနော်အရေးကြီးတာကိုယ်စိတ်ကလေးပဲဘာဖြစ်လဲကောင်းဖို့ကိုယ်စိတ်ကလေးပဲကောင်းဖို့ကိုယ်စိတ်ကလေးပဲကောင်းဖို့လူလဲကောင်းရမယ်စိတ်လဲကောင်းရမယ်ဉာဏ်လဲကောင်းရမယ်ပြောခဲ့ပြီးသားကိုယ်စိတ်ကလေးကိုကောင်းဖို့ပဲသေသေးချာချာစဉ်းစားကြည့်ပါတဏ္ဍနာရှိလို့လူလာဖြစ်တယ်လို့တဏ္ဍနာရှိလို့ရွှေဥမင်ကိုမိမိတို့လာကြတာကြီးညိုကြတာကိုးကွယ်ကြတာအဲ့ဒီတွေမကဘူးဘယ်မှာပဲနေနေကိုယ်အိမ်ကိုယ်အရာကိုယ်ဆက်ကိုယ်ဒေသပဲနေနေကိုယ်စိတ်ကောင်းလေးဖြစ်ဖို့ပဲကိုယ်စိတ်ကောင်းလေးဖြစ်ချင်ရင်ဘယ်အာယုံကိုအကြောင်းပြုပြီးတော့မှအဘိဓါမဖြစ်နဲ့ဘယ်အာယုံကိုလိုချင်နေဆိုတာလည်းမဖြစ်နဲ့ဘယ်ပစ္စည်းကိုလိုချင်နေဆိုတာလည်းမဖြစ်နဲ့ဘသူကိုလိုချင်နေဆိုတာလည်းမဖြစ်နဲ့အာယုံကိုရောပစ္စည်းဝတ္ထုရောတက်ရှိပုဂ္ဂိုလ်တ attva တွေကိုရောဘာကမှမထင်နဲ့ထဲလိုက်တဲ့အဲ့ဒီအာယုံအတွက်လူလာဖြစ်တယ်လို့အဲ့ဒီပစ္စည်းအတွက်လူလာဖြစ်တယ်လို့အဲ့ဒီပုဂ္ဂိုလ်တဦးတယောက်အတွက်လူလာဖြစ်တယ်လို့ကိုယ်စိတ်ဟာနှိမ့်ချနှိမ့်ချ၍သွားကြလေကုန်ဤစိတ်တက်ခါသွားသည်စိတ်တက်ဘာဖြစ်လဲဒီလူတွေအနာတွေဘာတွေပေါက်ရင်တမခါမြစ်တွေဘာတွေမတွေးဘူးလားတွေးလားတွေးတော့တယ်နော်ချိုးလားအသီးစားတော့အသီးတော့မစားဘူးနဲ့တူပါတယ်တမခါအခောက်စားတော့နော်တပင်လုံးကခြူလားခါလားဟုတ်လားဘာလို့ခါတာအမြစ်ကူကခါလွန်လွန်လို့အမြစ်ကူကခါလွန်လွန်လို့ကာယနာတံဝရတန်တုတန်တုဝါစာယတံဝရမနာတံတံဝရတာတုတန်တုတပ္ပဋ္ဌတံဝရမနာတံတံဝရတာတုကိုယ်စိတ်ကလေးကိုဆောင်းလျှောက်လိုက်စမ်းမှကိုယ်စိတ်ကလေးကိုကြည့်လိုက်စမ်းမှခါများနေလေရော့သလားကိုယ်စိတ်ကလေးမှာခါတဲ့အဘိဇာခါတဲ့ပြပါဒခါတဲ့မိစ္ဆာဒိဋ္ဌိဝင်ရင်မနောကံကြံစီတလောက်ကြံစီလိုက်ကြံစီသမျှအခါဝစီကံนี่ပြောပြောခြင်းတလောက်ပြောနှုတ်ကလေးဖြတ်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 နဲ့ချိုချိုပြောလည်းပဲပြောသမျှပါလေအခါကာယကံนี่ပြုခြင်းတလောက်ပြုပြုသမျှအခါကိုယ်စိတ်ကလေးကိုပြန်ကြည်စမ်းမှအဘိဇာဆိုတာခါတဲ့အနာဘိဇာဆိုတာကြမ္မာချိုသည်ဗျာမာရဆိုတာခန်းသည်သဘောမကျသဘောမကျရင်ခန်းသည်သူများသဘောကျစရာမကျစရာခဏတာကိုယ်စိတ်ကလေးမှာသဘောမကျတဲ့အတွက်ကိုယ်စိတ်ကလေးပါဖြစ်တော့ခါသွားပြီဒီလူတွေစိတ်ကချိုလားခါလားချိုခါဘူးတို့ကဘာနဲ့တူလဲဆိုတော့ကျဲဟင်းသာသည်ကိုပဇုံများများထဲ့ချက်တယ်လို့ပဲဟုတ်လားတင်ကိုကကျဟင်းလာပါဖြစ်တယ်ခါပြီးသားအခါကြိုက်လွန်းတော့လေတအားခိုင်းရင်လည်းမကောင်းလို့လေပဇွန်နေအများကြီးထောင်းထည့်ပြီးတော့ကျဟင်းလာပြီးချက်စားတာမခါဘူးလားခါတာခါတယ်ရှင်ဗျာတပည့်တော်တို့အခုလုံနေကြိုင်နေပြောနေဆိုနေရတာတပည့်တော်တို့အတွက်မဟုတ်ပါဘူးဗျာသာသနာအတွက်ပါသာသနာဆိုတဲ့ပဇွန်ကြောင့်ရောထည့်တာဟုတ်လားဒီလိုဒီခုလုံနေတာဘသူ့အတွက်
ကိုယ်စိတ်ကလေးကိုပြန်ကြည့်ကိုယ်စိတ်ခါရင်သာသနာရောလေသာသနာပါခါမှာဟုတ်လားသာသနာအတွက်ဆိုပြီးတော့ကာယကံနေနဲ့လည်းမဟုတ်တာတွေမလုပ်လိုက်ပါနဲ့သာသနာအတွက်ဆိုပြီးတော့လည်းပဲဝစီကံနေနဲ့မဟုတ်တာတွေမလုပ်လိုက်ပါနဲ့သာသနာအတွက်ဆိုပြီးတော့လည်းမနောကံနေမဟုတ်တာတွေမကြံလိုက်ပါနဲ့သာသနာဆိုတာမဟုတ်တာလုပ်လို့ပြောလို့ကြံလို့တန်တာမရှိ အကျိုးတစ်ချို့ကတော့ပြောကြတာပေါ့သာသနာအတွက်ဆိုရင်ဘာဘယ်လောက်ကလောက်ကဦးဇင်းတော်တော့အဲ့လိုမကြွေးကြော်ရဲဘူးသာသနာအတွက်ဆိုရင်ကုသိုလ်ပဲလုပ်မယ်အကုသိုလ်လုံးဝမလုပ်ဘူးအကုသိုလ်ဆိုတာသာသနာကညှို့ငုံမညင်ဘူးမကောင်းမှုရှောင်နေကာယကံနေနဲ့လည်းမဟုတ်တာမလုပ်ပါနဲ့ဝစီကံနေလည်းမဟုတ်တာမပြောပါနဲ့မနောကံနေလည်းမဟုတ်တာမကြံပါနဲ့ကြည့်အဘိဇာဘာလိုချင်လို့လဲ ကိုယ်စိတ်ကလေးကိုခဏတိုင်းခဏတိုင်းဆရာတော်ဘုရားကြီးဆုံးမတယ်လို့ခဏတိုင်းခဏတိုင်းကိုယ်စိတ်ကလေးဘာလိုချင်နေလဲဘာလိုချင်နေလဲသိအောင်ချင်းဘယ်တော့အရသာရှိတယ်မှတ်လေသိအောင်ကြည့်နေတာနဲ့ကိုလိုချင်တာမရှိတော့ဘူးအမှန်တိုင်းသိချင်တာပဲရှိနေတဲ့အတွက်လိုချင်တဲ့အဘိဓါမရှိတော့ဘူးသဘောမကျတဲ့ပြပါတာလည်းမရှိတော့ဘူး ဥဇာရဟေပူဇယံတော်နေဘူးဥဇာရဟေပူဇယံတော်ဗုဒ္ဓေယတိဝအတံဝကိမံပင်စံတမတ္တိကံဒီတိဏ္ဍောကပရိဒဝေဧတာတိသေပူဇယံတော်နေဘူးတေအကုတော်ပယေနတကပုညာသင်္ခန္တုံဣမိနာမတိခေနစီညတော်ကတော့ဒီကံတန်လေးခေါင်းနဲ့ပေါ်လာပြီးဩဆရာတော်ကြီးပူဇော်ပွဲမှာဒါလေးဟောပြီးမယ်လို့စိတ်ထဲဖြစ်မိတာပေါ့ မနေ့ကြမှာဒီလာမတရားကတမျိုးပြောင်းသွားတယ်။ဘုဇာရဟေပူဇော်ခြင်းကထိုက်တော်မူကုန်သောဗုဒ္ဓတစ္ဆန်ဒီပါမြတ်တရားကိုပိုင်းခြားထင်မြင်သိမြင်ပေးတဲ့ဘုရားရှင်ကိုတော်မြတ်ကြီး၌၎င်းယတိထိုမျိုးသံဝေကိဝံဘုရားရှင်ကိုတော်မြတ်ကြီးတပိသသံဝကန္တု၌၎င်းဘုဇယံတော်ပူဇော်သောပုဂ္ဂိုလ်ဤ ပုံညာကုသိုလ်ကောင်းမှုကိုသင်္ခါတုံရည်တွေ့ခြင်းကနတ္တကမတတ်နိုင်ပူဇော်တဲ့ပုဂ္ဂိုလ်ကိုပူဇော်လို့ရလာတဲ့ကုသိုလ်ဆိုတာဘယ်၍ပဲမြလို့ကနန်းချပြီးတွေ့လို့မရပါဘူးတဲ့အထာဤပူဇော်သောကုသိုလ်ကောင်းမှု၌ကေနသီလူနာမြတ်တော်တဝါတစုံတဥ်တော့တက်ရောက်သောပုဂ္ဂိုလ်များလည်းပဲပုံညာကုသိုလ်ကောင်းမှုကိုသင်္ခါတုံရည်တွေ့ခြင်းကနတ္တကမတတ်နိုင် ပူဇော်တဲ့ပုဂ္ဂိုလ်ကိုပူဇော်လို့ရှိရင်ဘလောက်အကျိုးကြီးတယ်ဆိုတာရေတွက်လို့ကိုမရဘူးတဲ့များလွန်လွန်အားကြီးလို့တဲ့ဘုရားရှင်ကိုတော်မြတ်ကြီးကဲ့သို့တပိသံဝကတိဥဇာရဟေပူဇယံတော်နေဘူးတေအကုတော်ဘယေဥဇာရဟေပူဇယံတော်ဗုဒ္ဓေယတိဝသာဝကေမပင်စံတမတိကံတိဒိဏသောကပရိတဝေ ပံပိသသမတိကံဒီတဏမာနဒိဋ္ဌိဒီဟုသောပပိသတရားသုံးပါးကိုကူးမြောက်ကြော်လွန်တော်မူကုန်ပြီးသောဗုဒ္ဓဘုရားရှင်ကိုတော်မြတ်ကြီး၌တော်၎င်းယတိထုံမြောတံဝကေဝတံဝကနိုင်တော်၎င်းအဲ့ဒီပံပိသသမတိကံဒီလေးပြောခြင်းတာပံပိသသမတိကံဒီတဏမာနဒိဋ္ဌိဒီဟုသောပပိသတရားသုံးပါးကိုကူးမြောက်ကြော်လွန်တော်မူကုန်ပြီးသောဘုရားရှင်ကိုတော်မြတ်ကြီးမှာတဏလည်းမရှိဘူး မာနာလည်းမရှိဘူးဒိဋ္ဌိလည်းမရှိဘူးအဲ့ဒီတဏမာနဒိဋ္ဌိကိုဘာလို့ခေါ်လဲပပိစ္စတရားလို့ခေါ်တယ်ပပိစ္စတရားဆိုအကျေချေတာဘာလို့တာလဲလေတခါတော့နည်းနည်းဒီမှာပြောဖို့ပါတယ်အကျေချေတယ်အကျေချေတယ်ဆိုတာဘာလို့အကျေချေတာတုံးလို့ပြောရင်ရဘူးမနဲ့ဒီတရားနာပရိသတ်တွေ อะไรตะชินละบาเลยบ่อุซินโนรสู้มันดับผู้มัดไปดาเยยีผู้บาลุเฉ่ดาลิหัดมาให้เบราเนยีผู้บดุเฉ่ซะดาบาเนเฉ่ดาลิตันเลยเนยีผู้บ่าวเฉ่ดากูโหก็อัปปอกกูนี่ผ่าวทาดาเพียๆๆๆเนี่ยเฉิงจาอ๋องโลไม่ตื่นต่อโลยีจาๆตั้วขะอ๋องโลว่ามาแล้วอเจเฉ่ไล่ดา ရေးများများလိုချင်ရင်အကျေချက်တဲ့တလို့ဟောဒီလောကထဲမှာလောကနဲ့ပတ်သက်တာတွေကိုလိုချင်မှလုပ်တယ်အကျေချဲ့တယ်
ဒနာနဲ့လဲခြေကြလေကုတ်ဤမာနနဲ့လဲခြေကြလေကုတ်ဤမိစ္ဆာဒိဋ္ဌိနဲ့လဲခြေကြလေကုတ်ဤကိုကိုကိုစဉ်းစားပါဦးဇင်းတို့ကဆရာတော်ဘုရားကြီးကိုစားဟိုလိုတော့ဒုတိနဲ့ဆရာတော်ကြီးလို့ထိတိမိမိကိုမဆုံးမတတ်ပေမဲ့လို့တကယ်နိဗ္ဗာန်ရောက်အောင်လို့တော့ဦးဇင်းတို့ပြောပြပေးတာပါပဲ ကိုယ်စိတ်ကလေးကိုပြန်ကြည့်အဘိဓါရှိသလားဗျာပါဒရှိသလားမိစ္ဆာဒိဋ္ဌိရှိသလားနားလေအောင်ပြောရင်ကိုယ်စိတ်ကလေးကိုပြန်ကြည့်ချဲ့နေသလားကိုဘာဖြစ်ချင်နေသလဲအခုတရားဟောနေတဲ့ပွဲမှာမို့လို့တရားနာရင်းနဲ့မို့လို့စိတ်ကလေးမချဲ့တာအဓိကမဟုတ်ဘူးနော်ဘယ်နေရာဘယ်ဒေသရောက်ရောက်မချဲ့ဖို့အရေးကြီးတာတဏှာနဲ့လဲချဲ့တယ်မာနနဲ့လဲချဲ့တယ်မိစ္ဆာဒိဋ္ဌိနဲ့လဲချဲ့တယ် ညာရှိတဲ့ပုဂ္ဂိုလ်များသည်လုံးဝမချဲ့တော့ပါလေ။ဘုရားရှင်ကိုတော့မြတ်ကြီးသဗ္ဗညုတညာရှင်မဉ္ဇဉ်ဖူညာအရဟတမေအရဟတဖူညာရပြီ။သဗ္ဗညုတညာရသည်ညာရှိတဲ့သူကမချဲ့ပါလေ။ချဲ့ခြင်းတဲ့သူကချဲ့မှာပဲမချဲ့ခြင်းတဲ့သူကမချဲ့ဘူးပဲ။သို့ပါတော့လည်းပဲတဏ္ဏမာနဒိဋ္ဌိရှိနေရင်ချဲ့တယ်ကိုမပါနဲ့။ညာရှိရင်မချဲ့ဘူး။ဘာလို့ချဲ့ခြင်းနေတယ်လဲပြန်ကြည့်။ အရှင်ဘုရားတပည့်တော်ကိုယ်အတွက်ဆိုမချဲ့ပါဘူးသူများအတွက်မို့လို့ပါလို့တာလေမချဲ့နေသူများအတွက်လေပဲသိချင်စမ်းစားကြည့်ဘာလေးချဲ့ခြင်းနေသလဲချဲ့တဲ့တဏ္ဏမရှိမှဘူဇောမှုကိုခံယူတိုက်သည်ချဲ့တဲ့မာနမရှိမှဘူဇောမှုကိုခံယူတိုက်သည်ချဲ့တဲ့မိစ္ဆာဒိဋ္ဌိမရှိမှဘူဇောမှုကိုခံယူတိုက်သည်ဘုရားရှင်ကိုတော်မြတ်ကြီးလို့ပုဂ္ဂိုလ်မျိုးခံယူတိုက်သည်ဘုရားရှင်ပုဂ္ဂိုလ်တော်
မာနဆိုတာပဲတွက်ကြည့်လေဟိုတနေ့ကပဲဃောဆရာတော်ကြီးနဲ့ပြောတယ်ဃောဆရာတော်ကြီးထက်နှစ်ဝါလားပဲကြီးတယ်တဝါကျော်ကျော်နှစ်ဝါကြီးတယ်သတိလင်ကဃောဆရာတော်ကြီးဆရာတော်ကြီးကဗာမိတ်သွားတော့ဆိုတော့ဆေခိနာယာတဲ့မင်းတို့ဆရာတော်ကတော့ကွာတဲ့ဆရာတော်အမိတ်ရှိပါဗျာတို့နဲ့တွေ့ရင်လေဘယ်တော့မှခုံမမထိုင်ဘူးတဲ့ကျေးဇူးတော်ရှင်ရွှေဦးမင်းဆရာတော်ဘုရားကြီးကတက်တော်ကြီးတဲ့ဝါတော်ကြီးတဲ့ကုထေဝါငယ်တဲ့သူတဝါနှဝါဆိုရင်အမှန်ဖြစ်နေအောက်ဆင်းထိုင်တာမာနမကြီးတာပြောတာပါကျွန်တော်ဘုရားကြီးရဲ့တပည့်တာဝကတွေဖြစ်တယ်ဘုရားရှင်ကိုတော်မြတ်ကြီးရဲ့တပည့်တာဝကတွေဖြစ်တယ်ဆိုရင်အဲ့ဒီချဲ့တာလေးသာရှောင်နိဗ္ဗာန်ကချဲ့တဲ့လူမရောက်ဘူးဗံမေဇံတမတကံဒိဋ္ဌနတော့ဒိဏတော့ကပရိဒဝေတဏမာနာဒိဋ္ဌိတိဟုသောပပိစ္စတရားသုံးပါးကိုကူးမြောက်ကျော်လွန်တော်မူကုန်ပြီးသောတဏလည်းမရှိမာနာလည်းမရှိဒိဋ္ဌိလည်းမရှိအဲ့ဒီခြေတဲ့ဓာတ်တွေကိုရှောင်ရပါကုန်တော့ဒီပြန်ခဏထားလေးဆရာတော်ကြီးကိုနိုင်ငံတော်ကဘွဲကပ်ဖို့လာကြတာပဲရှောက်ကြတာပဲဆရာတော်ကြီးမှလက်မခံဘူးခြေရတယ်ဗါဒီကြိုက်မှမကြိုက်တာအဲ့ကြတော့ဒီစကားပြောပြရင်တော်ကြတချမ်းလက်ခံတဲ့ဆရာတော်တွေကဘာဖြစ်တယ်ညာဖြစ်တယ်ကိုပြောခိုင်းအောင်ပါဦးဇင်းတို့လည်းဒီနှစ်ဘွဲရတယ်ဟိုမနေ့ညကပဲဆူလိုက်ရသေးတယ်ဘာပူဇော်ဘွဲလုံလို့လုံရဲလုံကြည့်လို့လည်းပဲနင်းတတ်မယ်လို့သူတို့ကဒါဂုံရှိတယ်အောင်မေးတာဦးဇင်းတို့ရှက်တာဒါလည်းပဲဦးဇင်းတို့ကိုယ်တိုင်လက်မမထိုးဘူးမလျှောက်ဘူးသူတို့ကသူတို့စီမံပေးတာပေါ့လေကိုဘာမှမပါဘူးအရေးကြီးတာသာသနာပဲအရေးကြီးပါတယ်အရေးကြီးတာနိဗ္ဗာန်ပဲအရေးကြီးပါတယ်ဘာမှအရေးမကြီးဘူးဦးဇင်းတို့ဆရာတော်ဘုရားကြီးသာရှိရင်ဆူရင်ဆူခံရအောင်ပါဆူတယ်ဆိုတာဟိုလူတွေပြောသလိုဆူတာမျိုးမဟုတ်ဘူးပေါ့မနဲ့တက်တဲ့အသုံးမျိုးနဲ့ဆရာတော်ကြီးသုံးရင်သုံးအောင်ပါဦးဇင်းတို့ဒါဂုံးကိုမယူဘူးနှစ်ကိုမနဲ့တက်ဘူးမရလည်းဘာမှဖြစ်ဘူးရလည်းဘာမှဖြစ်ဘူးတဏမာနာဒိဋ္ဌိတိဟုသောပပိစ္စတရား၃ပါးကိုကူးမြောက်ကျော်လွန်တော်မူကုန်ပြီးသောတဏနဲ့လည်းမချဲ့နဲ့မာနနဲ့လည်းမချဲ့နဲ့မိစ္ဆာဒိဋ္ဌိနဲ့လည်းမချဲ့နဲ့ချဲ့တာချဲ့တာကိုအသေးစိတ်ပြောပြရရင်မချဲ့တာကညံတမ္မာဒိဋ္ဌိမချဲ့တာကညံတမ္မာဒိဋ္ဌိမိစ္ဆာဒိဋ္ဌိကချဲ့တယ်ဘလို့ချဲ့တာတော့ဆန့်ကျင်ပဲချဲ့တာမိစ္ဆာဒိဋ္ဌိကထိုင်တိုင်းကျေပြီးတော့ဆန့်ကျင်ပဲချဲ့တယ်။တဏ္ဍာဒိဋ္ဌိကလုံးဝကိုမချဲ့တာ
Bisa ni tiga tenang je bi belu ceda lesu ro, orang apa macam mana? Ngalu mana sembi mana? Oh dihaga ro, oh diluga ro. Enam vale ku ten dulu ku ceh ni dahbi. Tapi yang si dia tu so ceh gu macam, ceh gu macam. Oh dulu orang tu tenar ceh de dayaga domio macam de dayaga jamio de. Dharma dhiti nyanga mache, maisa dhiti ka che di, sanjian bhe che di. U kumane thien biyo mawe, kumane thien lo mawe. Paduma mange nai mawe, tantana adwe, tantana adwe, tantana adwe so biro, thien nai lo lo bama miyao. Maisa dhiti ne tantana nega sanjian bhe ji. Maisa dhiti ne tantana nega sanjian bhe ji. Maisa dhiti ka dhamma dhiti ye sanjian bhe. Dharma dhiti nyan si de bhoggo de gata dhadana adwe lula pite lo di di dhadana adjogo shen shen li ma chewe ne chongyo jya li gong yin. Nau mana. Maisa dhiti ka madu sanje ve ne che da mana ka dudu lulu ne che da. Mana ka do ma bamani nai shen na bhabi. Mana saudari tu neng ane tula matu bula tang la matu bula. Mana saudari oh tu belau chana chana ku nengja neng de nengja de mana balu ku yusai mana ku thamen ku sara. Tu neng ku neng dandu soi neng tu neng ku neng dandu be bah ku yusai amale. Ku ga mien ne bian ne soi neng aga tu te mien nabe mana saudari balu le nai shen nabe. Bama deh ti lo kore bianya nyang ale bahfi le nai shen nabe. Tapi nasihat itu dijen kuari. Mana nasihat yang mahuk dari lomi jang legoi, mahuk dari biomi jang legoi, mahuk dari segumi jang legoi. Biennya nasihat di situ mahuk dalam lom, mahuk dalam lom jang legoi, mahuk dalam bio, mahuk dalam bio jang legoi, mahuk dalam jang, mahuk dalam jang jang legoi. Namun cerita tadi ini nyang ini tuh yang ne mimiru. Wigwe me yama sulu biyodama. Dandana ne jounu sonu ma dandana ye anit dara nipan ya ongbe yuza ma janari gongne matebu biyodama. Mana ga le cheva di nyane dudalo lo. Maisa deiti ga le cheva di nyane sanjimbe. Danaga che biyamba di. Ku adwe le danaga che di tu adwe le danaga che di. Ojeno, anika songa do siado, dama duda siado jine anika song suro siado jiga bahmei nong soye. Ujang jiwa mu mian bedo masih mukune. Tena u biao bade. Ngajang hi subiro, ngajang jiwa. Ngaru opoi hi subi, ngaru opoi jiwa. Ngāyē bhāvehi sūbhīrā, ālū jīvā āng, tannāgā ālū chērā. Tannāgā pībējīn, dhāli ātua, tūtē āng, tūtē āng. Tannī āsien pīyā, tūtē āng mācēyīn, sūyā āng, nipjithā lāyāvā mālā sūyī. Tannāne tūtē āng chē līlī, sūyā līlī vē. Tannāne tūtē āng chē līlī, sūyā līlī vē. Tegi rancaro, tenane le macene, tute on le malone, asoyu le macane, pasia maroso, nyan siyan. Kayi na tamuro tadu, wansaya namuro. Manata tamuro tadu, nabanta namuro. Kune leve kauna de piu, sonsho lai sama, nune leve kauna de piu, sonsho lai sama. Sine leve kauna de segu, sonsho lai sama, babata namuro tadu. Along song shao lai san ma. Gong yong along song shao su do. Degen song shao ma ga mano ga ngā da nādana si lo lula pita ba su de se gu li da si. Hori jau ni gu song shao bida pita. Hori dādana ji gu le song shao bida pita. Gu le song shao bida pita. Oze no nāle zeje na ga adi beje na ga do hori lula pita di ba si lo. Nādana shīlu ārāma mīne. Nādana shīlu bāve sūye jānādi akumāphi ne sāngshau bīdā pīti. Kāyīn
ဒီနာတံဝရတ္တတုတံတုဝန်ဆာယတံဝရောမနာတံတံဝရတ္တတုတံတုတပ္ပံထတံဝရောနမ္ပထအာလုံးမှာတော့တံဝရောစောင့်ရှောက်ခြင်းဒီတံတုကောင်း၏အကုန်လုံးကိုစောင့်ရှောက်ဖို့ရအတွက်ကိုယ်စိတ်ထဲမှာအဘိဇာဖယ်လိုက်ပြာပါဒဖယ်လိုက်မိစ္ဆာဒိဋ္ဌိဖယ်လိုက်ဘယ်သူလေးပဲဝင်ရမှာလဲဉာဏ်လေးပဲဝင်တမ္မာဒိဋ္ဌိလေးပဲဝင် အဲ့လိုဆိုရင်အရှင်ဘုရားတပည့်တော်ညာရှင်ဘယ်လိုဟာမျိုးတွေပြောရမလဲဖုရားညာရှင်ဘယ်လိုဟာမျိုးတွေစိတ်ကူးရမလဲဖုရားလို့မေးပါမေးလိုက်ရင်ပြန်ဖြေလိုက်ခြင်းနဲ့တဏ္ဍာဒိဋ္ဌိညာနာရှိဘာလုပ်ရမလဲကိုလုပ်เสียမလို့အဲ့ဒီညာကပေးလုပ်သွားတယ်တဏ္ဍာဒိဋ္ဌိညာနာရှိဘယ်စကားပြောရမလဲကိုကလုပ်ပြောเสียမလို့အဲ့ဒီညာကပေးပြောတယ် တမ္မာဒိဋ္ဌိဉာဏ်သာရှိဘာရိစိတ်ကူးရမလဲလို့မမေးနဲ့တော့အဲ့ဒီတမ္မာဒိဋ္ဌိဉာဏ်ကပဲဘာလို့လဲပေးပြီးစိတ်ကူးတယ်အဲ့ဒီတမ္မာဒိဋ္ဌိဉာဏ်ကြောင့်သာစိတ်ကူးမယ်ပြောမယ်ပြုမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီဘယ်တော့မှမခါတော့အရေးကြီးတာကတမ္မာဒိဋ္ဌိအရေးကြီးတာကတမ္မာဒိဋ္ဌိဉာဏ်မေ ကာယနာတံဝရတံတုတံတုဝါစာယတံဝရောမနာတံတံဝရတံတုတံတုတံပဋ္ဌံတံဝရောမံပဋ္ဌံတံဝုဒ္ဒောလစ္စီရခိတောတိပါဝုဇ္ဇတိတံပဋ္ဌအယယမှာတမ္မာဒိဋ္ဌိဆိုတဲ့ဉာဏ်နဲ့စောင့်ရှောက်နိုင်မယ်စောင့်ရှောက်မိမယ်ဆိုရင် လေစီဒီဝုဇ္ဇတိလေစီလေစီပေတလသိခာကာမလို့ဖယားအဆရှိတဲ့သူတော်ကောင်းတွေကချီးမွမ်းတော်မူကြလေကုန်၏ဟင်းမြန်မာလူပြောရင်တော့သူကအရှက်အရှောက်အကြောက်ကြီးတယ်သူကအရှက်အရှောက်ကြီးတယ်ဘယ်တော့ဂုံယူဖို့ကောင်းလေစီပေတလသိခာကာမဘာသာနာတော်မှာမဟုတ်တာမလုပ်မဟုတ်တာမပြောမဟုတ်တာစိတ်မကူးတဲ့ ဆရာတော်တန်ဃာတော်တွေကိုလက်စီပေတလာလို့ခေါ်တာသိက္ခာကာမဆိုတာကသီလသိက္ခာသမာဓိသိက္ခာပညာသိက္ခာတွေကိုပြည့်စုံအောင်ဖြည့်ကျင့်ပြီးဖြည့်ကျင့်နေတဲ့ပုဂ္ဂိုလ်တွေကိုသိက္ခာကာမလို့ခေါ်တာလက်စီပေတလာသိက္ခာကာမရတ္တညုမဟာနာယကဆရာတော်ဘုရားကြီးရဲ့ဂုံတွေပဲပြောလို့ဂုံပါတော့ဆရာတော်ဘုရားကြီးရဲ့ဂုံတွေအတိအမိမိတို့သိထားပြီးသားပဲ မိမိတို့တကယ်ဆရာတော်ဘုရားကြီးရဲ့ဂုံကိုတကယ်သိတယ်ဆိုရင်ဆရာတော်ဘုရားကြီးနေစေခြင်းတို့ဖြစ်စေခြင်းတို့မိမိတို့နေပေါ့ရှေ့ရမှာမကောင်းတာကိုလှုပ်ချင်းမှရှက်ပါမကောင်းတာကိုပြောချင်းမှရှက်ပါမကောင်းတာကိုစိတ်ကူးချင်းမှရှက်ပါအဲ့ဒီရှက်တယ်ဆိုတဲ့လက်စီပေတလပုဂ္ဂိုလ်မျိုးသည်ဘယ်လိုပုဂ္ဂိုလ်မျိုးလဲတပ္ပဋ္ဌာတံဝုတော်အကုန်လုံးကနေစောင့်ရှောက်သည် ဘေးအကြောင်းကြောင့်ပဲဖြစ်ဖြစ်တကယ်စောင့်ရှောက်တာကတမ္မာဒိဋ္ဌိနဲ့စောင့်ရှောက်တာနော်။ဘာနဲ့စောင့်ရှောက်တာလဲ။ဦးဇင်းတို့ဆရာတော်ဘုရားကြီးနဲ့လည်းဒီလိုပဲစကားအဆုံးအမတွေရတာပါပဲ။မနေ့ကပဲကြိုက်သီးကိုသွားရင်းနဲ့ဥပမာလေးတစ်ခုပြက်ကနေဆိုပေါ်လာလို့ညကတော့ဖဲ့ပြောမိသေးတယ်။စောင့်ရှောက်တယ်ဆိုတာကအသိဉာဏ်နဲ့စောင့်ရှောက်တာလား။ အနဲ့တူလေဆိုတော့လူတွေရဲ့စိတ်လူတွေရဲ့ခန္ဓာကိုယ်ဟာရေပုံပုံကောင်းနဲ့တူတယ်။ဘာနဲ့တူလဲ။ရေပုံပုံကောင်းနဲ့တူတယ်။ရေတွေကဒုက္ခသူလာနေတာရေပုံပုံကောင်းပြက်နေပြီဆိုလို့ရှိရင်လေ။ရေတွေအလားတထွက်ကုန်လို့။မိမိတို့မှာကုသိုလ်တွေရဲ့အလကားစီးကုန်နဲ့ပါရမီတွေလည်းအလကားရော့ကုန်နဲ့ဘာပြက်နေလို့လဲ။ရေပုံပုံကောင်းပြက်နေလို့။ရေပုံပုံကောင်းပြက်တယ်ဆိုတော့ဘုံပုံကောင်းကျိုးတာမဟုတ်
ဘာလေးပြက်နေတာဆိုဝါရှာဟုတ်လားဘာလေးပြက်နေတာဝါရှာပြက်တဲ့ရေဘဝင်ကောင်တွေ့ဘူးတယ်နော်မပိတ်ဘူးလားပိတ်လားလုံလားရေဘဝင်ကောင်မရှိလို့လားမပိတ်လို့လားဘုံဝင်ကောင်လည်းရှိတယ်ပိတ်လေပိတ်တယ်လုံလားတပြည့်ပြည့်နဲ့ပါရမီတွေရော့ရွထွက်ကုန်ညလေကုန်ဤကုသိုလ်တွေရော့ရွသွားကြလေကုန်ဤဘာလေးပြက်နေတယ်
好啦，你如果话是阿公咁讲啦，啊，话是阿公啦，话是阿别哩疲惫哩，一哩不用功哩，话是阿累，话是阿累。我想说的他妈的地娘跟你表情那地样那不得帮助到跟你啊对娘里的苦表来的路比吧西路啦跟你表路表的对下身上的大大大西路啦的哎你大大大西路啦的说的我想你没法的我们的他不西路啦啦啦给你也很本来的没记得吗你叫你西路啦啦啦好个啦，地温一些路拉拉啦，地干一些路拉拉啦，路里要干八些路拉拉中的路皮，啊，我这边什么好多物，那么这家里可能碰见我公园开口嘛，好啦，你像身上几弄，哎啦哎啦瓦下，哎里瓦下里白钱啦，干一年当我了当六当六瓦三下当我了。มนาตังตังวุโรตังดุตัมปันทะตังวุโรตังดุตังวะโรมัมปันทะตังวุโดลิสิระคิโดติปาวุสะรีเอซะโลปะกุญญูมาโกโกโกส่องชอดเตโลขอติบุญโนเนวนทุนเนตอกบะโดมุโดเมสวาพะตะเกไรจะโดโกโกโกส่องชอดมาอันตระเกินาหุบะตะละพะยาโกตะละเมญีอะมีดาเมชินโกโดเมจีกะเอติกาถาโกฮ้อปิโดเปญฮ้อปิดาแต่ละดอกก็ต้องมีนี่หอบเดหอบเดตีนตุยดาหอบดีแต่เกเรนจาดอกกูกูกูซ่องช่องมาลงชงดีอันตรายกินดีกูกูกูซ่องช่องดามูลาอะเย็นอเม็ดเบอเม็ดฉูมาอดีฉูมาบ่อเป็นเลยฉูแม่อดีเลยฉูแม่อไกเลยฉูแม่อแค่เลยฉูแม่อยั่วเลยฉูแม่บ่าฉูบ่อเยจีดาเลยอเม็ดฉูบ่อเยจีเลยဟုတ်လားဒီလူတွေအမြင့်ချိုးဗလားအမြင့်ချိုးတာမချိုးတာမမှတ်မိနဲ့နေလေဝါရှာမှတ်မိရင်တော်ပြီပေါ့ဟုတ်လားဒီလူတွေကိုဝါရှာကိုပြန်ကြည့်လေဘယ်နဲ့နေတော့ဝါရှာအခုတရားအထုတ်တယ်ဆိုတော့ရေပုံမှန်ကောင်းပိတ်နေတာနော်ကုသိုလ်တွေထွက်မသွားအောင်ပါရမီတွေညော့မသွားအောင်မလုပ်နိုင်ရေပုံမှန်ကောင်းပိတ်နေတာမကြိုးစားဘူးလားကြိုးစားလားမလဲဘူးလားလဲလားအဲ့ဒီမယူတော့ဘူးပေါ့ယူတာဘာလို့ယူတာတော့ဝါရှာပြောက်နေတာဝါရှာပြက်နေတာအဲ့ဒီဝါရှာလေးပြန်ပိတ်ပြီအိုးသူတော်ကောင်းတို့ဆရာတော်ဘုရားကြီးရဲ့ဂုံကျေးဇူးတွေကိုပူဇော်ခြင်းနဲ့ဆိုရင်ဆရာတော်ဘုရားကြီးခိုင်းတဲ့အတိုင်းကိုယ်စိတ်ကိုကိုပြန်ကြည့်ကိုယ်စိတ်အကြောင်းကိုသိအောင်လုပ်အဘိဇ္ဇာတွေရှိနေသလားဗျာပါဒတွေရှိနေသလားမိစ္ဆာဒိဋ္ဌိတွေရှိနေသလားလိုခြင်းဖြစ်ချင်တာတွေရှိနေသလားသဘောမကျတာတွေရှိနေသလားထင်တိုင်းကျဲနေသလားပြန်ကြည့်အဲ့ဒီထင်တိုင်းကျဲတဲ့တရားကတော့ထင်တိုင်းမကျင်းနေဆိုတာဟောထားဘူးပါတယ်ဒါပေမဲ့ဟောလို့မရပါဘူးကိုကိုကိုထင်တိုင်းကျဲလို့ကျဲမှန်းမသိဘူးလေဒါကြောင့်မို့ဘယ်အလုပ်ပဲလုပ်လို့ဘယ်အပြောပဲပြောပြောဘယ်စိတ်ကူးပဲစိတ်ကူးစိတ်ကူးအရေးကြီးတာကထင်တိုင်းမကျင်းနေထင်တိုင်းကျဲတာကမိစ္ဆာဒိဋ္ဌိကိုပျောက်ချင်ရင်မဟာဒီသာသနာအတွက်လူလာဖြစ်တာလို့ပဲစိတ်ရောက်ပါဟုတ်လားမဟာဒီသာသနာအတွက်လူလာဖြစ်တာသာသနာရှိလို့လူလာဖြစ်တာလို့သဘောပေါက်ပါတဲ့အဲ့ဒါဆိုရင်မိမိရဲ့မူလပင်ကိုစိတ်ရင်လူပြည်ကိုဟိုးဘဝကတည်းလူပြည်ကိုလာတဲ့စိတ်ရင်ကုသိုလ်ပါရမီအမြင့်ရင်းတွေချုပ်ပြီးသားကုသိုလ်အမြင့်ရင်းတွေချုပ်ပြီးလားတဲ့လောကဝတ္ထုပစ္စည်းအစရှိတဲ့ပရိသတ်ချွေရန်သင်္ပင်းတွေဆိုတဲ့အခါတွေနဲ့ပေါင်းလို့ကို့အမြင့်ပါပါဖြစ်တော့မှလည်းအခါဖြစ်သွားလိမ့်မယ်အခါမခံပါနဲ့တဲ့အမြင့်ချုပ်မှဘာချုပ်မှလဲအသီးချုပ်မှတဲ့သာသနာမှာမိမိတို့အမြင့်ချုပ်အောင်